Polianga, do ye? Sibu told you, Padiago, Bogu Tabi Pankai Lider. Pious number chop, Babi do Pan Lider. You had suck up paper see ye, Pada yo nanga yo, lonely let you to go. Just see people yen dre, through located. Jen la dema pop ya tare dime, nippon to town ya, chance ye, a song of Eddie Achima, Anna Zawari, Eddie paper see, D, Judy Tigley up three loud do deago, ya doare. သောအဲ့ဒီသေလောက်သောတန်ရာကတပန်ပြန်လဲပြီးတော့မှရှင်ပြန်ထမြောက်လာအောင်မယ်ဒီကနေ့ဒီချိန်မှာအဲ့ဒီတကူကအသက်ရှင်နေတဲ့ပြန်လဲပြီးတော့မှနာနေတော့အရာကအနာကျက်သွားတယ်မသက်ခန်ကြီး24အငယ်27မှာဘုရားသခင်ကသံဃာရဲ့သာသမီတွေငါနောက်ကိုလိုက်တော့ဖျားရှင်စစ်မတော်သာသမီတွေတကယ်ပဲညင်မနေဆက်ခံရမယ်။ တို့တော့အဲ့ညင်ပနေဆက်ခံရသူတွေမခံနိုင်မှာဆိုလို့အဲ့ဒီခံရမဲ့အချိန်ကာလကိုတိုးအောင်လုပ်ပေးမယ်တကယ်တိုးအောင်လုပ်ခဲ့တယ်ဘာဖြစ်ဆိုအဲ့ညင်ပနေဆက်တဲ့ကာလကလေပေါ့ရဟမင်းကြီးကိုသူတို့ဖန်သွားပြီးတော့မှတထောင်900ကိုဆက်ရှစ်မတိုင်ခင်ကတည်းကဒါကိုပြန်ကြည့်မယ်စင် Roman Catholic အောင်ကဒီ paper ရဲ့အောက်ချမှုစနစ်အောက်မှာခရစ်ယာန်တွေကိုနှစ်ပါအလောက်ကြာကြာတပြက်ခဲ့တယ်သမိုင်းကိုကျွန်မထောက်ပြီးတော့ပြောပြနေတာ